ကဲအားလုံးမင်္ဂလာပါ Make Money မြန်မာ YouTube channel ကနေပြီးတော့ကြိုဆိုလိုက်ပါတယ်ကျွန်တော်ဒီနေ့မျှဝေပေးတော့မယ့်တင်ခင်းတာကတော့ကျွန်တော်တို့ online မှာပေါ့နော်ဒါ USDT Tether တွေကို free ရနိုင်တဲ့ website နှစ်ခုနဲ့နေပြီးတော့မိတ်ဆက်ပေးတော့မှာဖြစ်ပါတယ်ဒီလိုမျိုးကျွန်တော်တို့ USDT Tether တွေ free ရဖို့အတွက်ကိုကျွန်တော်တို့မှာအရင်ဆုံး FaucetPay account ဖွင့်ထားဖို့လိုပါတယ် FaucetPay account ဖွင့်နည်းကိုလည်း Make Money မြန်မာ YouTube channel မှာကျွန်တော်က FaucetPay account ဖွင့်နည်းဆိုပြီးတော့ကျွန်တော်တင်ပေးထားတာရှိပါတယ်ဒီတင်ခင်းစာလေးကိုအရင်ဝင်ကြည့်လိုက်ပေါ့နော်ကဲဒါဆိုရင်တော့ကျွန်တော်တို့မှာ FaucetPay account တစ်ခုရလာပြီဆိုရင်ဒီ website နှစ်ခုကြတော့ဒီလိုမျိုးပေါ့နော် USDT Tether ပေါ့နော် USDT Tether 1 Tether ကို USD 1 ဒေါ်လာနဲ့ညီမျှတဲ့အတွက်ကျွန်တော်တို့ကနေပြီးတော့ USD Tether ကအရင်ကို stable ဖြစ်တဲ့ coin တစ်ခုဖြစ်တဲ့ပေါ့နော်USD Tether ကျွန်တော်တို့မှာရှိတဲ့ဆိုရင်ဒါဒေါ်လာရှိတာနဲ့အတူတူပဲဖြစ်ပါတယ်ကျွန်တော်တို့မှာ10 Tether ရှိမယ်ဆိုရင်ဒေါ်လာ$10နဲ့ညီမျှပါတယ်เนาะအဲ့လိုဆိုရင်ဒီ website နှစ်ခုကကြတော့ Claim Free Coin ဆိုတဲ့ website တစ်ခုရယ်နောက်ပြီးတော့ Diamond Faucet ဆိုတဲ့ website တစ်ခုရယ်ဒီ website ကနေပြီးတော့သူက Tether တွေကို free ပေးပါတယ်သူက Claim USD every 5 minutes ပေါ့နော်5မိနစ်တစ်ကြိမ်ကိုကျွန်တော်တို့ claim လုပ်ခွင့်ရှိပါတယ်ဒီမှာလေးသူပြောထားတယ်5မိနစ်မှာတစ်ကြိမ် claim လုပ်ပါတဲ့เนาะအဲ့လိုဆိုရင်ကျွန်တော်တို့ကနေပြီးတော့USD Tether တွေကျွန်တော်တို့မှာဒီမှာဆိုရင် USD Tether ရှိလားကျွန်တော်တို့ကြည့်လိုက်မယ်Tether ကကြတော့25ရှိတာပေါ့နော်25000025ရှိတယ်ဟမ်ဒါဆိုရင်ကျွန်တော်တို့ကနေပြီးတော့အခုဒီကရလာတဲ့ဟာနဲ့ပေါင်းမှာပေါ့နော်ဒီ25ကနေဘယ်လောက်ထိဖြစ်လာမလဲပေါ့နော်အဲ့လိုဆိုရင်ကျွန်တော်တို့ကဒီ FaucetPay account တစ်ခုရှိထားဖို့လိုပါတယ် FaucetPay account ရှိမှကျွန်တော်တို့ကဒီ website တွေကပေါ့နော် Tether ပေးတယ်ဆိုရင်အဲ့ဒီ website ကနေပြီးတော့ကျွန်တော်တို့ဒီ FaucetPay ရဲ့ Tether ဆိုတဲ့လိပ်စာနဲ့နေပြီးတော့ကျွန်တော်တို့ကဒါ Tether တွေထုတ်အောင်မှာဖြစ်ပါတယ်ကဲဒါဆိုရင်တော့ deposit ထဲဝင်လိုက်ပါမယ် deposit ထဲဝင်လိုက်ပြီးရင် Tether ပေါ့နော် Tether ကဘယ်မှာရှိနေလဲကျွန်တော်ကြည့်အောင်Tether ရဲ့လိပ်စာကို right click ထောက် copy ယူပါမယ် select မှတ်ပေါ့နော် select မှတ် right click ထောက် copy ယူပြီးတော့ပထမဆုံးကြတော့ကျွန်တော်ဒီ Claim Free Coin ဆိုတဲ့ website ထဲဝင်မယ်ဝင်ပြီးတော့Tether address ကိုဒီမှာထည့်မယ်ပေါ့နော် right click ထောက်ပါမယ် page ရှာပါမယ်ပြီးရင်ကျွန်တော်ဒီ login ဆိုတဲ့ခလုံးလေးကိုတစ်ချက်နှိပ်ပါမယ်ကဲဒါဆိုရင်နောက်ထပ်သူဒီမှာနောက်ထပ်သူနှိပ်ခိုင်းတဲ့ဟာလေးကိုဆက်ပြီးတော့နှိပ်ရမှာပေါ့နော်ဒါဆိုရင်ဒီမှာဆိုရင် continue ကိုတစ်ချက်နှိပ်ပါကဲဒါဆိုရင်ဒီလိုမျိုးပေါ်လာပြီဆိုရင်သူကဒီမှာanti bot ပေါ့နော် anti bot ကိုကျွန်တော်ရွေးပေးရမယ်သူကဒီမှာဆိုရင်order လုပ်ထားတာရှိတယ်သူတဆင်းပြတဆင်းပေါ့နော်ဖေပုံရွေးပါဖေပုံရွေးပါပေါ့နော်ဒီမှာဆိုရင် focuser ပေါ့ focuser ဆိုရင်ဘယ်မှာရှိနေလဲဆိုတော့ဒီအောက်ဘက်မှာရှိနေတယ်ဒီမှာသူရွေးခိုင်းထားတဲ့ပုံကဒီပုံလေးပါပြီးရင်နောက်တစ်ခုက placeableပေါ့နော်placeable ကဒီအောက်မှာရှိပါတယ်ပြီးရင်နောက်တစ်ခုက calculate ကဒီဘက်မှာပေါ့နော်ပြီးတော့ acquire ပေါ့ acquire ကကြတော့ဒီမှာပေါ့နော်ပြီးရင်အမှန်ရှင်းပါမယ်အမှန်ရှင်းပြီးရင် verify လုပ်ပါမယ်ဒါဆိုရင်ကျွန်တော်ဒီဘက်မှာဆိုရင် click here to continue ကိုတစ်ချက်နှိပ်ပါဒီလိုမျိုးပေါ်လာတယ်ဆိုရင်ခဏလေးစောင့်ပေးလိုက်ပါကဲဒီလိုမျိုးပေါ်လာပြီဆိုရင်နောက်ထပ်တစ်ခုကဒီ get link ကိုတစ်ချက်နှိပ်လိုက်ပါကဲဒါဆိုရင်တော့အခုသူကဒီ website ကနေပြီးတော့ပေါ့နော်ဒီ Claim Free Coin ဆိုတဲ့ website ကနေပြီးတော့ကျွန်တော်တို့ကိုဒီ Tether ပေါ့နော် Tether ကဘယ်လောက်ပေးလိုက်ပြီလဲဆိုတော့30 637 Satoshi
will send to you to your FaucetPay account ပေါ့နော်ကျွန်တော်တို့ရဲ့ account ထဲကိုသူကဒီ amount ကိုကျွန်တော် account ထဲကိုထည့်ပေးလိုက်ပြီဆိုတော့ဒီလိုမျိုးစာလေးတစ်စောင်ရောက်လာမယ်ကဲဒါဆိုရင်တော့အခုကျွန်တော်တို့ကနေပြီးတော့ FaucetPay ထဲဝင်မယ် dashboard ထဲမှာ user dashboard ထဲကိုဝင်မယ် user dashboard ထဲမှာဆိုရင် teaser ထဲမှာဆိုရင်ပထမတော့002ပဲရှိတာပေါ့နော်အခုဆိုရင်တော့005ဖြစ်သွားပြီပေါ့နော်အဲ့လိုဆိုရင်ဒီမှာ claim free USD ဆိုပြီးတော့ကျွန်တော်တို့ကိုဒါပို့ထားတဲ့စာလေးတစ်စောင်ရောက်လာမှာပေါ့နော်ဒါဆိုရင်ဒါ USD ကျွန်တော်တို့ကို USDT ဒါကျွန်တော်တို့ဒီ website ကနေပြီးတော့ဒါ free ပေးတာဖြစ်ပါတယ်ဒီလိုမျိုးတွေကျွန်တော်တို့ရဖို့အတွက်က9မိနစ်မှာတစ်ချိန်ကျွန်တော်တို့ကနေပြီးတော့ claim လုပ်လို့ရပါတယ်ဒါကြတော့ဒါ our faucet ပေါ့နော် our faucet တွေကိုတစ်ချက်ဝင်ကြည့်မယ်ဒီ claim free coin ထဲမှာဆိုရင်ဘာတွေရနိုင်လဲဆိုတော့ bitcoin ရှိမယ် doge coin ရှိမယ် litecoin ရှိမယ် tron faucet ရှိမယ်binance coin faucet ရှိမယ် dash faucet tether faucet ပေါ့နော်အခုကကြာဒါ tether faucet ဖြစ်ပါတယ်ဒီလိုမျိုး website တွေကြတော့ကျွန်တော်တို့ကနေပြီးတော့ဒီ account ပေးစရာမလိုဘဲနဲ့ကျွန်တော်တို့ကဒါပတ်စံရှာလို့ရတဲ့ website ပဲဖြစ်ပါတယ်เนาะဒါဆိုရင်နောက်ထပ် website တစ်ခုကိုတော့ပါမယ်ဒါကြတော့diamond faucet ဖြစ်ပါတယ်เนาะ diamond faucet ဒီ diamond faucet မှာရောကျွန်တော်တို့တွေဒါတီတာပေါ့เนาะတီတာယူဖို့အတွက်ကိုဒီကကျွန်တော်တို့ဒီတီတာလိပ်စာကိုဒီမှာထည့်ပါမယ်ကဲကိုကတီတာလိပ်စာဒီမှာကျွန်တော်တို့က page မပေါ်ဘူးဆိုရင်ဒီ FaucetPay ကနေပြီးတော့ deposit ထဲကိုဝင်deposit ထဲမှာဆိုရင်တီတာလိပ်စာပေါ့နော်တီတာလိပ်စာကိုကျွန်တော်တို့ကယူပေးရမယ် right click ထောက် copy ယူပါမယ် copy ယူပြီးတော့ဒီ diamond faucet ထဲကိုလာမယ် control V ရှာမယ်သို့မဟုတ် right click ထောက် paste ရှာပေါ့နော် paste ရှာမယ်ပြီးရင် login တစ်ချက်ဝင်ပါမယ် login ဝင်ပြီးတဲ့နောက်ပိုင်းမှာအမှန်ရှင်းပါမယ်သူရွေးခိုင်းထားတဲ့ပုံတွေကိုလိုက်ရွေးပါမယ်ဒီနေရာမှာထိုင်းစာဖြစ်နေတယ်ဆိုရင်အင်္ဂလိပ်စာပြောင်းဖို့အတွက်ဒီနေရာလေးမှာလာပြောင်းလို့ရပါတယ်ကျွန်တော်ကတော့မပြောင်းတော့ဘူးဒီလိုမျိုးအမှန်ရှင်းပြပြီးဆိုရင်ကလိန်လို့ရပြီဖြစ်ပါတယ်သူရွေးခိုင်းထားတဲ့ပုံလေးတွေကိုလိုက်ရွေးရမှာဖြစ်ပါတယ်သူကဒီမှာအစင်လိုက်ရေးထားပေးတယ်ရေးထားတဲ့အတိုင်းကိုကျွန်တော်တို့လိုက်ရွေးပေးရမှာဖြစ်ပါတယ် HAD head MIGHT might picture phone ပြီးပြီဆိုရင်ဒီမှာ5 second စောင်းပါမယ်5 second စောင်းပြီးရင် get reward ကိုတစ်ချက်နှိပ်ပါမယ်ဒါဆိုရင်တော့သူကျွန်တော်တို့ရဲ့ Faucet တီတာ account ထဲကိုသူကဘယ်လောက်ထည့်ပေးလိုက်ပြီလဲဆိုတော့0003ပေါ့နော်0003ပေါ့နော်ဒါဆိုရင်တော့ကျွန်တော်တို့ကနေပြီးတော့အခုဘယ်လောက်ရတော့လဲဆိုတော့ဒီဘက်မှာလာကြည့်အောင်တစ်ချက်ဒီ diamond faucet ကနေပြီးတော့ဘယ်လောက်ပို့လိုက်လဲဆိုတော့003ပို့လိုက်တယ်နောက်ပြီးတော့ဒီ claim free USDT ကဘယ်လောက်ပို့လိုက်လဲဆိုတော့003ပို့လိုက်တာပေါ့နော်ဒါဆိုရင်ကျွန်တော်တို့မှာတီတာဘယ်လောက်ရတော့လဲကြည့်အောင်0008ရတော့ဖြစ်ပါတယ်ကဲဒါဆိုရင်တော့အခုကျွန်တော်တို့ကဒီ website မှာပေါ့နော်ဒီ website တွေကကျွန်တော်တို့ကို9မိနစ်တစ်ချိန်9မိနစ်တစ်ချိန်သူကနေပြီးတော့ free ပေးနေတယ်ကဲဒါဆိုရင်ဒီ website တွေကကျွန်တော်တို့ဘာလို့အဲ့လိုမျိုးပေးတာလဲပေါ့နော်ဘာကြောင့်လဲဆိုတော့ဒီ website တွေကဒီမှာဆိုရင်ကြော်ညာတွေအများကြီးရှိတယ်ဒီဘက်မှာကြော်ညာတွေရှိတယ်အဲ့ဒီကြော်ညာ company တွေကနေပြီးတော့တဆင်းဒီ website ကနေပြီးတော့ပတ်စံယူတယ်ပတ်စံယူပြီးတော့အဲ့ဒီ website တွေကိုကျွန်တော်တို့ကကြော်ညာကြည့်ပေးရတယ်အဲ့ဒီခါကျွန်တော်တို့ကဒီ cryptocurrency တွေရတာပေါ့နော်ကဲဒါဆိုရင်တော့အခုကျွန်တော်တို့ဒီ website ကနေပြီးတော့နောက်ထပ်ဒီ our faucet တွေကိုတစ်ချက်လောက်ဝင်ကြည့်အောင်
free Bitcoin ပေးတယ် free Ethereum ပေးတယ် free Litecoin free Bitcoin Cash Dashcoin Dogecoin Digibyte Tran Tether Zika Payora Binance Coin တွေပေးတယ်ပေါ့နော်ဒီ website ကလည်းမစိုးသလိုဒီဘက်ကဒီ website ကလည်းမစိုးလို့ပြောလို့ရတာပေါ့နော်ဒီ claim free claim free coin ကလည်းမစိုးပေါ့နော်သူကလည်း9မိနစ်တကြိမ်9မိနစ်တကြိမ်ကျွန်တော်တို့တွေဘာလုပ်လို့ရလဲဆိုတော့ဒါဒီတာတွေ free လက်ခံလို့ရတာပေါ့နော်နောက်ထပ်တစ်ခုကကျွန်တော်တို့ဒီဘက်မှာသူတို့ကဒီလိုမျိုးကြော်ညာခါတွေကရပြီးတော့ကျွန်တော်တို့ဒီကြော်ညာတွေကိုကြည့်တဲ့အတွက်ကျွန်တော်တို့ကဒီ website ကနေပြီးတော့ပြန်ပေးတာဖြစ်ပါတယ်ကျွန်တော်တို့ပြန်ပေးတာဖြစ်ပါတယ်ဒါဆိုရင်ကျွန်တော်တို့ဒီမှာနောက်ထပ်တစ်ချိန်9မိနစ်ပြည့်သွားပြီလားကြည့်အောင်9မိနစ်ပြည့်လို့ရှိရင်နောက်ထပ်တစ်ချိန်ကျွန်တော်တို့က login ပြန်ဝင်လို့ရတယ်ဒီလိုမျိုးပဲ9မိနစ်တစ်ချိန်9မိနစ်တစ်ချိန်9မိနစ်တစ်ချိန်ကျွန်တော်တို့ကယူနေလို့ရတာပေါ့နော်သူကတစ်ခါတလေဒီတစ်ခါတည်းတန်းဝင်လို့မရဘူးဒီ continue ကိုတစ်ချိန်နှစ်ချိန်လောက်နှိပ်ပေးမှသာလျှင်သူကရရှိလာတာလည်းဖြစ်ပါတယ်တစ်ခါတလေအဲ့လိုမျိုးတွေနှိပ်ပေးရတာပေါ့နော်ကဲဒါဆိုရင်တော့အခုဒီနေရာမှာကျွန်တော် continue ကိုထပ်နှိပ်ပါမယ်ဒီဘက်ကကြော်ညာတွေကကိုကမကြည့်ဘူးဆိုရင်တော့ကျွန်တော်ပြန်ပိတ်လိုက်လို့ရတယ်ကြော်လို့ရတဲ့ website တွေလည်းရှိသလိုကြော်လို့မရတဲ့ website တွေလည်းရှိပါတယ်ဒါဆိုရင်ကျွန်တော်တို့က continue ကိုတစ်ချက်နှိပ်မယ်ဒါဆိုရင်သူကဒီဘက်မှာနောက်ထပ်ကျွန်တော်တို့9မိနစ်ပြည့်တော့တဲ့အတွက်နောက်ထပ်တစ်ချိန်ထပ်ပေးတာပေါ့နော်ဒါဆိုရင်တီတာနောက်ထပ်တစ်ချိန်ထပ်ယူမယ်ပေါ့နော်ဒါမျိုးလေးတွေကျွန်တော်တို့ online မှာပေါ့နော်တနေကုန်တနေကုန်ပေါ့နော် online လုပ်ပြီးတော့အချိန်ပြည့် full time online မှာလုပ်မယ်ဆိုရင်တော့ဒါခံမဲ့ရှင်တဲ့တစ်လောက်ကို5သိန်းလောက်ကိုဒါတာရဝင်နိုင်ပါတယ်เนาะကဲဒါဆိုရင်တော့အခုကျွန်တော်တို့ဒီဘက်မှာဆိုရင်သူရွေးခိုင်းတဲ့အရာလေးတွေကိုလိုက်ရွေးပေးရမယ်ဒီမှာဆိုရင် PR ဆိုပြီးတော့ရွေးခိုင်းတယ်ဆိုရင်ကျွန်တော်တို့ကဒီဘက်မှာ PR ဆိုပြီးတော့ရွေးပေးရမယ်သူက Silver ဆိုရင်ကျွန်တော်တို့ကဒီဘက်မှာလည်း Silver ကိုလိုက်ရွေးပေးလိုက်မယ် Array ဆိုရင်ဒီအောက်မှာ Array ပုံကိုနှိပ်ပေးမယ်Measurations ဒီဘက်မှာဆိုရင်သူဒီစာသားကိုကျွန်တော်တို့ဒီဘက်မှာလိုက်ရွေးပေးမယ်ပြီးရင်အမှန်ရှင်းပါမယ်အမှန်ရှင်းပြီးတဲ့နောက်ပိုင်းမှာ Verify ကိုတစ်ချက်နှိပ်ပါမယ်ကဲဒါဆိုရင်ဒီနေရာမှာလည်းသူကနောက်ထပ်တစ်ချိန်နှိပ်ပေးရမှာပေါ့နော်ဒီ continue ကတစ်ခါတလေကျွန်တော်တို့နှိပ်လိုက်တာနဲ့ quality မကြလို့ရှိရင်နောက်ထပ်တစ်ချိန်ထပ်နှိပ်ပေးရမှာဒါဆိုရင်တစ်ချိန်တည်းနဲ့ရတော့တာပေါ့နော်ဒါမျိုးလေးတွေရှိတယ်ဒီမှာသူ second လေးတွေစောင့်ပေးရမယ်ဒါကမြန်မာပြည်ကနေကျွန်တော်တို့ကအလုံးလုံးနေတာမလို့မြန်မာလူထုအတွက်သူကနေပြီးတော့ဒီမြန်မာ company တွေပေါ့နော်မြန်မာ company တွေကဒီ Google မှာဒီလိုမျိုးကြော်ညာတွေထည့်တာပေါ့နော်အဲ့ဒီကြော်ညာအဲ့ဒီကြော်ညာခါနေပြီးတော့ကျွန်တော်တို့ပြန်ပေးတဲ့သဘောမျိုးဖြစ်ပါတယ်ဒါဆိုရင်သူကျွန်တော်တို့အလကားပေးတာမဟုတ်ဘဲနဲ့သူတို့ရဲ့ကြော်ညာခါတွေရထားတဲ့အတွက်အဲ့ကြော်ညာကနေပြီးတော့ကျွန်တော်တို့ခွဲပေးတာဖြစ်ပါတယ်နော်ဒါဆိုရင်ဒီဘက်မှာဆိုရင်guideline ဆိုတဲ့ဟာလေးကိုတစ်ချက်နှိပ်လိုက်မယ်နော်ကဲဒါဆိုရင်နောက်ထပ်တစ်ချိန်ထည့်ပေးလိုက်ပါပြီ32898ပေါ့နော်32898စာတိုရှိကျွန်တော်တို့ကိုထည့်ပေးလိုက်ပြီဖြစ်ပါတယ်ကဲဒါဆိုရင်တော့အခုကျွန်တော်တို့ကဒီမှာ32898ဆိုတော့110011ဖြစ်တော့မှာပေါ့နော် refresh လုပ်လိုက်ပါဟောဒီမှာရပြီ0011သူဒီအောက်မှာလေးသူပြောထားတယ် claim free USDT 003ထည့်ပေးလိုက်ပြီပေါ့နော်ကဲပြီးရင်ဒီဘက်မှာလေးကျွန်တော်ဒီတိုင်းပါပဲသူ့ကို refresh လုပ်ပြီးတော့ကျွန်တော်နောက်ထပ်9မိနစ်တချိန်ပြန်လုပ်လို့ရတယ်သူဒီမှာပြောလိမ့်မယ်နောက်ထပ်4မိနစ်နဲ့20ကျန်သေးတာပေါ့နော်ဒါဆိုရင်ဒီဘက်ကိုပြန်လာမယ်ဒီဘက်ပြန်လာပြီးရင်ကျွန်တော် refresh လုပ်ကြည့်အောင်ဒီဘက်မှာကျွန်တော်ပြန်ပြီးတော့ login ပြန်ဝင်တယ် login ပြန်ဝင်တယ်ဆိုတာကျွန်တော်တို့ account နဲ့ဝင်ကြရမလို့ကျွန်တော်တို့မှာဒီဘက်မှာရှိနေတဲ့လိပ်စာပေါ့နော်ဒီတီတာပေးတယ်ဆိုရင်တီတာရဲ့လိပ်စာကိုဒီမှာထည့်ပြီးတော့ကျွန်တော်က login ဝင်ပေးရမှာပေါ့နော်ဒါဆိုရင်တီတာရဲ့လိပ်စာ login ဝင်တယ် login ဝင်လိုက်မယ်ဒီလိုမျိုးကြော်ညာလေးတွေထပ်ပေါ်လာတယ်ဆိုရင်မလိုအပ်ဘူးဆိုရင်တော့ပိတ်လိုက်ပါဒီကြော်ညာတွေအကုန်လုံးကိုလိုက်ပြီးတော့ပိတ်လိုက်ပါ
ဒီကြော်ညာလေးတွေကိုလည်းကျွန်တော်တို့ကပိတ်လိုက်ပါမလို့နော်သူကတခါတည်းမရသေးဘူးဆိုရင်နောက်ထပ်တစ်ချိန်ထပ်ဝင်လို့ရပါတယ်ဒါတွေကြော်ညာတွေပေါ့နော်ဒီ website တွေကလည်းသူကပတ်စံရတယ်ဒီလိုမျိုးပေါ်လာပြီဆိုရင်တော့အမှန်ရှိပါမယ်ဒါဆိုရင်ရပြီပေါ့နော်ပြီးရင်သူရွေးခိုင်းထားတဲ့ပုံလေးတွေကိုလိုက်ရွေးပေးရမယ်ဒီလိုမျိုးအမှန်ရှိပြပြီးဆိုရင်တော့ကလိန်းလုပ်လို့ရပြီဖြစ်ပါတယ်ပြီးရင်သူရွေးခိုင်းထားတဲ့ဇာလုံး anti-bot order အတိုင်းကိုလိုက်ရွေးပေးရမှာဖြစ်ပါတယ် Rambus ဆိုရင်ဒီ Rambus anti-bot ပိရှာပုံကိုရွေးပေးရမှာဖြစ်ပါတယ် Bat ဆိုရင် Bat ကိုရွေးပေးရမှာဖြစ်ပါတယ် Pilot ဆိုရင်တော့ Pilot ကိုရွေးပေးရမှာဖြစ်ပါတယ်Garbage ဆိုရင်တော့ Garbage ကိုရွေးပေးရမှာဖြစ်ပါတယ်ပြီးရင်တော့ကျွန်တော်တို့ကဒီမှာ4 second 5 second စောင့်ပါမယ် Get reward ကိုတစ်ချက်နှိပ်ပါမယ် Get reward ကိုတစ်ချက်နှိပ်လိုက်တဲ့အခါမှာနောက်ထပ်ဒီလိုမျိုးထပ်ပေါ်လာပြီဆိုရင်တော့ကျွန်တော်တို့ကဒီကြော်ညာလေးတွေကိုလိုက်ပြီးတော့ပြန်ပိတ်ပါဒါဆိုရင်0003ရတော့ဖြစ်ပါတယ်အခုနက0011နဲ့003နဲ့ပေါင်းလိုက်တော့0014ရတော့ဖြစ်ပါတယ် refresh တစ်ချိန်လောက်နှိပ်ကြည့်လိုက်ပါ0014ဖြစ်တော့ဖြစ်ပါတယ်ဒီအောက်မှာလေးသူပြောထားပါတယ် Diamond Faucet ကနေပြီးတော့မင်းတို့ကို003 USDT ပေးလိုက်ဖြစ်ပါတယ်ကဲဒါဆိုရင်တော့ကျွန်တော်တို့တနေ့ကုန်နှိမ့်မယ်ဆိုရင်တော့ဒီ website နှစ်ခုက USDT တာ$1ဒီဘက်က$1ရနိုင်ပါတယ်ကဲဒါဆိုရင်တော့ဒါဒီနေ့အတွက်ပေါ့နော် USDT တာ$2ပေးတဲ့ဆိုရင်ကျွန်တော်တို့ကတခြားဒီတီတာမဟုတ်ပင်နဲ့တခြား Bitcoin တွေပါတယ်ကိုဆက်လုပ်မယ်ဆိုရင်လည်းရပါတယ်ဒါဆိုရင်ကျွန်တော်တို့ဒီ coin တွေအကုန်လုံးက9မိနစ်တစ်ချိန်9မိနစ်တစ်ချိန်9မိနစ်တစ်ချိန်သူက9မိနစ်တစ်ချိန်ကျွန်တော်တို့ကိုရှာပေးနေမှာဖြစ်ပါတယ်ဒါဆိုရင်တော့အခုဒီမှာဆိုရင်တော့1 minute 13 second ပဲကျန်တော့တာပေါ့နော်နောက်ထပ်ဒီမှာ00ဖြစ်သွားရေးဆိုရင်သူကဒီအနီရောင်လေးကနေပြီးတော့အစိမ်းရောင်လေးပြောင်းသွားမယ်အဲ့လိုဆိုရင်ကျွန်တော်နောက်ထပ်တစ်ချိန်ပြန်ပြီးတော့ကလိန်းလုပ်လို့ရတယ်ပြန်တောင်းလို့ပြန်ယူလို့ရတာပေါ့နော်ဒီနည်းနဲ့ပဲကျွန်တော်တို့လည်းပတ်စံရှာလို့ရပါတယ်အားလုံးပဲကျေးဇူးတင်ပါတယ်USDT တာတွေကိုဘယ်လိုမျိုး free လက်ခံရနိုင်မလဲဆိုတဲ့အကြောင်းအရာကိုဒီဗီဒီယိုသင်ခန်းစာပိုင်းလေးထဲမှာရှင်းပြပေးတော့တာဖြစ်ပါတယ်တကယ်လို့နားမလည်တာရှိရင်ကျွန်တော်တို့ comment section မှာလာမေးမြန်းနိုင်ပါတယ်အချိန်ရရင်ရသလိုမျိုးရှင်းပြပေးတော့မှာဖြစ်ပါတယ်အားလုံးပဲကျေးဇူးတင်ပါတယ်ကျွန်တော်တို့ရဲ့ YouTube channel Make Money မြန်မာကို subscribe မလုပ်ရသေးဘူးဆိုရင် subscribe လေးလုပ်ထားပေးဖို့တောင်းဆိုပါတယ်နောက်ထပ်ဗီဒီယိုမှာပြန်လည်ဆုံတွေ့ကြပါမယ်ခင်ဗျာ